大胖哥，多难过。ခဏကတော့ကျွန်တော်တို့ဝန်ကောင်းမျိုးမသေးကြီးကိုအစ်စ်ပြန်နေတိဆောက်တဲ့အချိန်မှာသေသူသေးသားများယာယီရောင်းချဖို့အတွက်ကိုကျွန်တော်တို့အနေနဲ့ယာယီဆိုင်ကန်းလေးတွေချပေးတာလည်းရှိတယ်။အဲ့ဒီယာယီဆိုင်ကန်းတွေမှာသေးဆိုင်ကန်းမရှိဘဲနဲ့ပြန်ကြရောင်းနေတဲ့အဖွဲ့တွေသေးရောင်းချလို့ရအောင်လို့နော်ဒီစီးပွားရေးနဲ့ပတ်သက်ပြီးတော့ဝင်ငွေမရှိမှဆိုလို့ကျွန်တော်ယာယီပြန်ကြသေးသလေးတွေကိုစနစ်တကျဖြစ်အောင်နေရာအပြည့်စုံနဲ့မဲနိုင်ပြီးတော့မှနေရာချပေးနေတဲ့အခမ်းအနားဖြစ်ပါတယ်။ဟုတ်ကဲ့အခုလို့မဲနိုင်ပြရနဲ့ပတ်သက်ပြီးတော့နော်ဒီဆိုင်ခန်းဟိုဆိုင်ခန်းတွေရောဘယ်လိုမျိုးတတ်မှတ်ပေးထားလဲတတ်မှတ်ပေးထားဆိုတာဒီဆိုင်ခန်းတွေကိုသူတို့အတွက်ဆိုပြီးတော့ဆိုင်ခန်းတွေကိုသူတို့နာကပတ်စံကောက်ပြီးတော့လောက်တာလားဒါမှမဟုတ်ဒီဟိုဘယ်လိုမျိုးကုန်ကြနဲ့ဆောက်ပေးထားလဲဆိုတာတိပြရတယ်ဗျ။ကျွန်တော်တို့ဆိုင်ခန်းများအနေနဲ့ကတော့ကျွန်တော်တို့ဈေးမှရှိတယ်ဆိုင်ခန်းချင်း136ခုနောက်တစ်ခါကျွန်တော်တို့အလင်းအခုံ85ခုနောက်အပြင်86ခုရှိပါတယ်အဲ့ဒီအပြင်ကိုပြန်ကျ100ကျော်ရှိတယ်ဒီဟာတွေနဲ့ပတ်သက်ပြီးကျွန်တော်တို့ယာယီသေးဆောက်တာမှာသေးသူသေးသားများကြီးကပတ်စံတပြားတစ်ချက်မှကျွန်တော်တို့မရှိပဲစီမံသားနဲ့ကုမ္ပဏီနဲ့ညှိနှိုင်းပြီးတော့မှကျွန်တော်တို့ကအလကားဆောက်ပေးထားတာဖြစ်ပါတယ်။ဟုတ်ကဲ့အဲ့တော့အခုဒီဈေးယာယီရွှေ့ဖို့တော့တတ်မှတ်ထားပြီပါနော်။တတ်ဖြတ်ဆိုရင်ဈေးရွှေ့ရမယ့်ရက်ကိုတတ်မှတ်ထားပြီလားဗျ။ဟုတ်ကဲ့ကျွန်တော်တို့ယာယီဈေးကိုတော့ကျွန်တော်တို့အစည်းအဝေးတွေအကြိမ်ကြိမ်လုပ်ပြီးတော့မှအခုကျွန်တော်တို့စက်တင်ဘာလ15ရက်နေ့မှာဈေးသူဈေးသားများကိုယာယီဈေးကိုအပြီးရွှေ့ခိုင်းထားပြီးတော့16ရက်နေ့ကစပြီးတော့မှဈေးကိုကျွန်တော်တို့စတင်ဖြတ်သိမ်းပြီးတော့ဈေးပြတ်ပြီးသားနဲ့ဈေးသိကြီးတိဆောက်သွားမှာပါ။ဟုတ်ကဲ့အဲ့တော့အခုဒီဈေးပေါ့နော်အဲ့ဒီကဈေးဆောက်တဲ့ကာလအရှင်ကာလကိုခမန်းနေနေဆိုရင်ဘယ်လောက်ကြာနိုင်မလဲတို့တို့ဒီမှာပေါ့နော်ဟိုယာယီရောင်းရတာပေါ့နော်ဘယ်လောက်ထိကြာနိုင်မလဲဆိုတော့အဲ့ဒါတိပြရတယ်ဟောကျွန်တော်တို့ဈေးသစ်တိဆောက်ဖို့ကတော့ကျွန်တော်တို့မင်းကစ်သစ်ကုမ္ပဏီနဲ့တင်ထားတော့တစ်နှစ်နဲ့6လတင်ထားပါတယ်ဒါပေမဲ့ကျွန်တော်တို့မြန်မြန်ဆန်ဆန်လုပ်မယ်ဆိုရင်တော့တစ်နှစ်နဲ့2လလောက်ဆိုရင်ကျွန်တော်တို့အပြီးပြီးဖြစ်သွားမှာပါအဲဒါကြောင့်ကျွန်တော်တို့ဈေးကိုတစ်နှစ်နဲ့2လအပြီးတိဆောက်ခိုင်းထားပါဈေးကျိုးဆောင်ဥက္ကဋ္ဌအနေနဲ့ပေါ့နော်အခုဒီမှာကျွန်တော်တို့တည်ရတော့ဒီပြန်ကျဈေးတွေတွေကိုနေရာတက်မဲ့ပေးဖို့အတွက်မဲနိုင်ပေးရလို့တည်ရပါတယ်အဲ့ဒီမဲနိုင်ပြန်နဲ့ပတ်သက်ပြီးတော့နည်းနည်းလေးပါဈေးဆောင်ဥက္ကဋ္ဌအနေနဲ့ကျွန်တော်နည်းနည်းလောက်ရှင်းပြပေးပါအောင်ဒီမဲနိုင်တဲ့အပတ်သက်ပြီးတော့မှကျွန်တော်တို့ကဈေးကောင်းစီကဒီနာမည်စည်းရင်းတွေကိုကျွန်တော်အကုန်လုံးနာမည်စည်းရင်းတွေကိုအကုန်လုံးယူလိုက်ပါတယ်နာမည်စည်းရင်းတော့တော့ပြန်ကျဆိုတာကဘယ်လိုလဲဆိုတော့သူကဒီဈေးနဲ့ဈေးနဲ့ရနဲ့ကတ်နေတဲ့နေရာရှိတယ်အဲ့ဒါကိုတက်တက်မှတ်ပြီးတော့မှ60ကိုတက်တက်အရင်နှိုက်တယ်ဟိုမဲနှိုက်ပြီးပါပြီဟုတ်နော်အဲ60ကဒီဈေးနဲ့ရနဲ့ကတ်တဲ့နေရာကိုလူ60ဥ60ရှိတယ်ဒါပေမဲ့ဆိုင်ကန်းတို့ကအခန့်ကြတော့ခုံကြတော့86ခုံရှိတယ်အဲ့တယောက်တစ်ခုံလုံးနဲ့ကျွန်တော်တို့က60သတ်မှတ်ပြီးတော့အဲ့ဒါကိုမဲနှိုက်လိုက်ပါတယ်တယောက်တစ်ခန်းတစ်ခန်းစီကိုမဲနှိုက်လိုက်တယ်အဲ့ဒါအမိုးအကအောင်မှရောင်းရမယ်တို့ကြတော့အခုလက်ရှိနှိုက်နေတဲ့ဥစ္စာတွေကြတော့သူကခေါင်းရပြတ်ထိုးတွေကို300ကျော်ရှိတယ်အဲ့ဒါတွေကိုတော့တူးမကြံကျွန်တော်တို့ကမရရအောင်ကိုကျွန်တော်တို့လုပ်ပေးမယ်မရရအောင်အကုန်လုံးမရောင်းနေရာမရမရှိအကုန်လုံးရအောင်လုပ်ပေးမယ်အဲ့လိုပြင်ဆင်ထားပါတုံးမမာဝိမဲနိုင်တယ်ဆိုတဲ့ဥစ္စာကဒီလိုဗျာဒီတကယ်လို့ကျွန်တော်လူရှိသမျှခေါ်ပြီးတော့มาပေးလိုက်တယ်ဆိုလို့ရှိရင်ကျွန်တော်ကဒီမညီမမျှနဲ့ဟလာဟိုလူယူမယ်ဒီလူယူမယ်လူရဲ့နေမှာဆိုလို့ကျွန်တော်တို့ကနာမည်စည်းရင်းကိုအရင်ကောက်လိုက်တယ်ဒါလူနာမည်စည်းရင်းဥမာအခါတန်းဆိုအခါတန်းပေါ့နော်ဟိုအလဲတန်းဆိုအလဲတန်းကျွန်တော်တို့အဲ့လိုမျိုးကောက်ပြီးတော့มาအကုန်လုံးကိုညီမျှအောင်ဆိုပြီးတော့มาမက်စနစ်နဲ့ကျွန်တော်တို့ကနာမည်ခေါ်တယ်ဒီကနံပါတ်ကိုနှိုက်တယ်အဲ့လိုမျိုးနှိုက်ပြီးတော့မက်စနစ်နဲ့လုပ်ပေးတာဖြစ်ပါတယ်ဟုတ်ကဲ့အခုလိုမျိုးဖြေကြပေးတော့ကျေးဇူးတင်ပါတယ်